အားလုံးမင်္ဂလာပါရှင်မြန်မာတန်တဲ့ YouTube channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အောင်လာအန်ဆန်ချန်ပီယံကပတ်ကိုစိန်ခေါ်ခွင့်ရဖို့ဘာလူနီလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မီလာ9ရက်နေ့မှာတော့ကချင်တန်းကြီးအောင်လာအန်ဆန်တယောက်သူ့ရဲ့မရှင်ပြိုင်လိုက်ရတဲ့ပြိုင်ဘက်ဟောင်းကြီးဖြစ်တဲ့တရုတ်ဖိုက်တာဖန်ရောင်းနဲ့ပြန်လဲထိုးသိမ်းရှာတော့မှာဖြစ်ပါတယ်
ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ရနေနောက်ဆုံးရအားစားသတင်းကြောင်းရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်